ူရီယာဘူဂျိုကြီးစိုးထုတ်ကိုအလွဲသုံးစားလုပ်မှုတွေနဲ့စစ်ကောင်စီရဲ့စစ်တရားရုံးကထောင်ဒဏ်9နှစ်ချမှတ်လိုက်တယ်လို့နိုဝင်ဘာလ10ရက်ရက်စွဲနဲ့စစ်ကောင်စီကထုတ်ပြန်ထားပါဗျ။နိုဝင်ဘာလ10ရက်နေ့ည8နာရီအချိန်မှာစစ်ကောင်စီလက်အောက်ခံရုပ်သံမီဒီယာကတဆင့်ဒူရီယာဘူဂျိုကြီးစိုးထုတ်ကိုနိုင်ငံကူးလက်မှတ်ထုတ်ပေးရေးလုပ်ငန်းတွေမှာလက်စားတယ်လို့ဆိုတဲ့စွပ်စွဲချက်နဲ့ထောင်ဒဏ်9နှစ်ချမှတ်လိုက်တယ်လို့ကြေညာခဲ့တာဖြစ်ပါတယ်။ဒူရီယာဘူဂျိုကြီးစိုးထုတ်ကိုစစ်ကောင်စီရဲ့စွပ်စွဲချက်တွေနဲ့နိုင်ငံကူးလက်မှတ် passport လုပ်ငန်းတွေမှာမလျော့ဩတာသုံးခြင်း၊တစိုးလက်ဆောင်လက်ခံခဲ့ခြင်းပြည်ထောင်ဝင်ကြီးဌာနရဲ့ဝန်ထမ်းတသက်ချောင်းချီရန်ပုံငွေတွေကိုကိုကျိုးစည်းဘောအတွက်အသုံးပြုခဲ့တာကိုစစ်ဆေးတွေ့ရှိရတဲ့အတွက်အခုကဲတော့ထောင်ဒဏ်9နှစ်ချမှတ်လိုက်တာလို့ဆိုပါရယ်။ဒါအပြင်ဒုတိယဘူချုပ်ကြီးစိုးထုံးနဲ့အမှုတွဲမှာပါဝင်ပတ်သက်ခဲ့သူတွေကိုနယ်ဘက်တရားဝင်တွေမှာ၎င်းရဲတပ်ဖွဲ့ကတာဝန်ရှိသူတွေကိုရဲစည်းကမ်းနဲ့၎င်းအရေးယူဆောင်ရွက်မှုတွေဆက်လက်လုပ်ဆောင်နေရှိတယ်လို့ထုတ်ပြန်ကြမှာပါရှိပါရယ်။ဒုတိယဘူချုပ်ကြီးစိုးထုံးကိုစစ်ကောင်စီကပြည်ထောင်ဝင်ကြီးအဖြစ်ကအနာပေးခဲ့ပြီးနောက်ပိုင်းမှာစစ်ကောင်စီတပ်ဖွဲ့ဝင်အဖြစ်မှပါထုတ်ပယ်ကစစ်ဘက်ကိုပြန်လည်ခေါ်ယူတယ်လို့တရားဝင်ထုတ်ပြန်ခဲ့ပြီးနောက်လူမြင်ကွင်းကပျောက်ကွယ်သွားခဲ့ပါတယ်။အဲ့ဒီနောက်ပိုင်းမှာအခုကဲ့သို့စစ်တရားရုံးကထောင်ဒဏ်9နှစ်ချမှတ်လိုက်တယ်လို့သတင်းထုတ်ပြန်ကြေညာခဲ့တာဖြစ်ပါတယ်။ပြည်ထောင်စုဝန်ကြီးဟောင်းဒူဘိုချုပ်ကြီးစိုးထုတ်ဟာပြည်ထောင်စုဝန်ကြီးအဖြစ်တာဝန်ထမ်းဆောင်နေစဉ်ကိုကျင်မီကိုဖြိုးစရာတော်နဲ့နိုင်ငံရေးကျင်းသားအချုပ်ကိုကြိုးပေးကွပ်မျက်ရာမှာအနီးကပ်ကြီးကြပ်ခဲ့သူဖြစ်ပြီးနမဲကျော်စစ်ကြောရေးစခန်းနေပါလေအဓိကအမိန့်ပေးစီခိုင်းခဲ့သူဖြစ်တယ်လို့တက်တွင်းသတင်းရေးမြစ်ကြီးကတည်ရပါတယ်။ရှေ့ထဲမှာစစ်စခန်းတွေတပ်သားတွေကြာဆုံးမှုများနေတဲ့အတွက်စစ်ကောင်စီတပ်ရှိတပ်ရင်းတပ်ဖွဲ့တွေအလုံးရဲရီယာချီကပြည်ကြီးဆက်တတုတ်ရုပ်ဖက်ပူဇော်ကြရင်ညွှန်ကြားချက်ထုတ်ပြန်ထားတယ်လို့သိရပါဗျ။တိုင်းရင်းတပ်ဖွဲ့တွေအားလုံးဟာမဟာသမယတုံးနဲ့ပြည်ကြီးဆက်တတုတ်ကိုရုပ်ဖက်ရမှာဖြစ်ပြီးရုပ်ဖက်မဲ့ရဲမေတွေအနေနဲ့ယောဂီဝိဆုံဝိဆင်ပြီးကိုဘာတီလာခံယူကရုပ်ဖက်ပူဇော်ရမယ်လို့အဆိုပါညွှန်ကြားချက်မှာဖော်ပြထားပါဗျ။အဲ့လိုရုပ်ဖက်ပူဇော်ခြင်းမပြုမီဖရဲကျောင်းဆောင်ရှိမှကြောက်ကြောတုံးတုံး၊ဘုရားကျော်တုံးခုနဲ့မုတ်လုံးကြီးပေါ်တုံးလုံးတီထည့်ထားတဲ့ပုဂံတရားရှိချက်ကိုကတ်လူပူဇော်ကရဲရီယာချီရမယ်လို့ညွှန်ကြားထားတာဖြစ်ပါဗျ။ရဲရီယာချီစုတောင်းမှုကိုနိုဝင်ဘာလ10ရက်နေ့ကစတင်ပြီးနိုဝင်ဘာလ16ရက်နေ့အထိ9ရက်တိတိလှုပ်ဆောင်အောင်မှာဖြစ်ပြီးနေ့စဉ်မနက်9နာရီမှာလှုပ်ဆောင်အောင်မှာဖြစ်တယ်လို့သိရပါဗျ။ကိုနှဝင်းရေရီယာဘော့ဒရိုက်တက်စင်တက်တွင်းတွေကဓမာယုံမှာနေ့စဉ်လှုပ်ဆောင်အောင်ပါမယ်လို့တက်တွင်းနေထိုင်သူတို့ကအရာဝီတိုင်းကိုပြောပါဗျ။အဲ့ဒီညွှန်ကြားချက်ဟာစစ်ကောင်စီရဲ့တက်နယ်တွေအားလုံးကိုထက်စင်ညွှန်ကြားသွားရင်လို့ဆိုကတောင်ပိုင်းတိုင်းစစ်ဌာနချုပ်ကညွှန်ကြားလာတာဖြစ်တယ်လို့သိရပါဗျ။စကိုင်းတိုင်းပလဲမြို့နယ်နဲ့ရင်းမာပင်မြို့နယ်တွေမှာအထိုင်ကျတဆွဲထားပြီးအနီးနားရှိကျေးရွာတွေကိုစစ်ကြောင်းတို့ကပြည်သူတွေကိုဖမ်းဆီးကောင်းဖြတ်တက်နေတဲ့စစ်ကောင်စီရဲ့ကြားဘလူးစစ်ကြောင်းနာမခတိုင်ရင်တွေကိုပြန်လည်ဝင်ရောက်သွားတယ်လို့သိရပါဗျ။ပလဲနယ်နဲ့ရင်းမာပင်မြို့နယ်တစ်လျှောက်မှာစစ်ကြောင်းထိုးနေတဲ့အင်အား200ဝန်းကျင်ရှိစစ်ကောင်စီတပ်ဖွဲ့ဟာနိုဝင်ဘာလ10ရက်နေ့ကမုံရွာရှိအနောက်မြောက်တိုင်းတိုင်းစစ်ဌာနချုပ်နာမခတပ်တွင်ကိုပြန်လည်ဝင်ရောက်သွားတယ်လို့ဒေသကာကွယ်ရေးတပ်ဖွဲ့တွေကသိရပါဗျ။နိုဝင်ဘာ10ရက်နေ့မှာကလေးကရုတ်တရက်ကြီးစစ်ကြောင်းပြန်ထွက်သွားတာအထိုင်ချထားတဲ့တပ်တွေရောပဲ။အခုရွာထဲဝင်ပြီးကျွန်တော်တို့နေမင်းရှင်းလင်းရေးတွေလုပ်နေတယ်လို့ရင်းမာပင်အခြေစိုက်ဒေသကာကွယ်ရေးတပ်ဖွဲ့ဝင်ရဲဘော်တို့ကအရာဝီတိုင်းကိုပြောပါဗျ။အဲ့ဒီစစ်ကြောင်းဟာစက်တင်ဘာလ26ရက်နေ့ကပလဲမြို့နယ်ညောင်ကုန်းကျေးရွာကိုစစ်ကြောင်းထိုးဝင်ရောက်ပြီးဒေသခံပြည်သူ3ဦးကိုခေါင်းဖြတ်တက်ခဲ့ပြီးနှစ်ဖူးမှကြားဘလူးလို့ရေးသားထားခဲ့ပါဗျ။ဒါအပြင်အော်တိုဘာလ14ရက်နေ့ကလည်းပလဲနယ်ရင်းမာပင်နယ်သက်ရှိကျေးရွာတွေကိုစစ်ကြောင်းထိုးဝင်ရောက်ပြီးတဲကုန်းကျေးရွာက PDF အပါအဝင်ဒေသခံပြည်သူ6ဦးကိုခေါင်းဖြတ်တက်ခဲ့ပြီးအချို့ကိုဒုံးနဲ့ဦးခေါင်းကိုရိုက်တက်ခဲ့တဲ့စစ်ကြောင်းဖြစ်ပါတယ်။ကျေးရွာတွေရှိပြည်သူတွေကိုရက်ဆက်စွာတပ်ဖြတ်လေးရှိရဲ့စစ်ကောင်စီတပ်ကကြားဘလူးစစ်ကြောင်းဆိုတဲ့တပ်ဟာရှမ်းမြောက်ရှိစစ်စင်ရေးစတင်ပြီးနောက်မှာနာမခတပ်ရင်းကိုပြန်လည်ဝင်ရောက်သွားခဲ့တဲ့အတွက်စစ်ရေးတင်းမာနေတဲ့ရှမ်းမြောက်ကိုစစ်ကူပို့ဆောင်နိုင်ရည်ရှိတယ်လို့တုံ့တက်မှုတွေလည်းရှိနေပါတယ်။ရှမ်းမြောက်တိုက်ပွဲကိုနောက်မြောက်တိုင်းစစ်ဌာနချုပ်လက်အောက်ခံချင်းမြတက်ရင်ခမရ73ကစစ်သား80ကျော်ကိုစစ်ကူပို့ခဲ့ရာတိုက်ပွဲမှာတိုက်ရင်တရင်လုံးတေဆုံးခဲ့ကအရှင်ဖမ်းပြီးသူ3ဦးသာတက်ရှင်ကျန်ရှိတယ်လို့ရှမ်းမြောက်စစ်စင်ရေးအခြေအနေနဲ့ဆက်ဆက်တဲ့ထုတ်ပြန်ချက်တွေအရသိရပါတယ်။ AR တိုင်းရှိမြို့နယ်အချို့မှာစစ်ကောင်စီတပ်ကင်းလဲရမှာအတမပြည့်သေးတဲ့လူငယ်တွေကိုစစ်ဝိဆုံဝင်ခိုင်းပြီးအတုံးပြမှုတွေရှိလာတယ်လို့တတင်းရရှိပါတယ်။ပသိမ်မျိုးပေါ်မှာစစ်ကောင်စီတပ်ကကင်းလဲရမှာနိုဝင်ဘာလပထမပတ်ကစတင်ပြီးစစ်ကောင်စီတပ်ဖွဲ့ဝင်အချို့အပြင်အသက်အရွယ်မပြည့်သေးတဲ့လူငယ်တွေကိုပါအတုံးပြလာတာကိုမြင်တွေ့နေရတယ်လို့မျိုးကန်နေစီကသိရပါတယ်။နေဘက်ရောညာဘက်ကင်းလဲတာတွေမှာကလေးအရွယ်လေးတွေကိုပါစစ်ကားပေါ်မှာတွေ့လာရတယ်။အရွယ်လေးတွေက73နှစ်74နှစ်အရွယ်လေးတွေတခါမှကလေးတွေစစ်ဝိဆုံနဲ့ကင်းလဲတာမတွေ့ဘူးလို့မျက်မြင်တွေ့ရှိခဲ့တဲ့ပသိမ်မျိုးကန်အမျိုးသမီးတူကပြောပါတယ်။ဒါအပြင်ညောင်နှုံးမျိုးနယ်မှာလည်းအော်တိုဘာလအတွင်းကစစ်ကောင်စီတပ်ကအသက်အရွယ်မပြည့်သေးတဲ့ကလေးတငယ်တွေကိုပြူစောတိတန်တဲ့နှစ်ပတ်ကြာပေးရခဲ့ပြီးနောက်ကင်းလဲရမှာအသုံးပြုလာတယ်လို့ဒေသခံတွေကပြောပါရယ်။အရင်လားကပြည်သူစစ်တန်တဲ့ဆင်းတဲ့ကလေးတွေကိုအခုရွာထဲမှာကင်းလှည့်ရင်သုံးလာပြီ။စစ်ပြောက်ကြားဝတ်စုံနေတဲ့ကိုတွေ့ရတာကလေးတွေကိုပါမရှောင်တော့ဘူး။အကုန်သုံးချလာပြီ။အိမ်ကတူတွေသားတွေကိုအတော်ရီစီပို့ထားရတယ်လို့ညောင်နှုံးမျိုးနဲ့ချောင်းကြီးကျေးရွာဒေသခံចောင်းသားမိဘတို့ကပြောပါရယ်။ AR တိုင်းမှာစစ်ကောင်စီတပ်အင်အားယုံနေနေမှုကြောင့်ပြူစောတိတန်တဲ့နေဖွင့်လျာမှာအသက်အရွယ်မပြည့်တဲ့ကလေးတငယ်တွေကိုအသုံးပြုကတင်နန်းဖွင့်လျင်အနောက်တောင်တိုင်းစစ်ဌာနချုပ်ကတက်ဆိုင်ရာမျိုးနယ်စစ်ကောင်စီတွေကိုညွှန်ကြားထားခြင်းဖြစ်တယ်လို့မျိုးနယ်စစ်ကောင်စီနဲ့နှီးဆက်တဲ့အတိုင်းဝိုင်းစီကသိရပါဗျ။ရှမ်းပြည်နယ်မြောက်ပိုင်းကြောင်မဲမြို့ရှိစစ်ကောင်စီရဲ့ချီမြန်တပ်ရင်းခမရ900တင်းနဲ့
ချင်းမြန်တိုင်ရင်ခမရ9နှစ်တိုင်ရင်ပပတ်လယ်မှာအော်တိုဘားလ29ရက်နေ့ကစတင်က PDF တွေလာမကိုစိုးရင်ပြီးမိုင်းနေထောင်ထားတယ်လို့သိရပါတယ်။ကြောင်မဲမျိုးကြီးစစ်ကောင်စီလက်အောက်ခံဌာနတွေဖြစ်တဲ့လာဝကယုံ၊ထွေအုပ်ယုံ၊တရားရုံးတွေကြီးဆိုင်းဘုတ်တွေကိုစေးအမဲတုတ်ချင်းဖြုတ်သိမ်းခြင်းတွေကိုအော်တိုဘားလ29ရက်နေ့မှာပြုလုပ်ပြီးနောက်စစ်ကောင်စီတပ်ကတိုင်ရင်ပပတ်လယ်မှာအခုလိုမိုင်းနေထောင်ထားခြင်းဖြစ်တယ်လို့ဒေသခံတွေကသိရပါတယ်။လက်ရှိအချိန်ထိတော့ဌာနဆိုင်ရာယုံတွေတော့ပိတ်ထားတော့မယ်။ဒါပေမဲ့ဌာနဆိုင်ရာအနီးအနားတွေနဲ့စစ်တပ်အနီးအနားတွေကိုမသွားစေချင်ဘူးတတိထားသွားစေချင်တယ်တေချာတာတစ်ခုကစစ်တပ်ကအဲ့ဒီအနီးတဝိုက်မှာမိုင်းနေထောင်ထားတာပဲ PDF တွေလာတိုက်မှာကြောက်နေကြတယ်စစ်တပ်အနီးကရွှေနဲ့တောင်ထိတ်မှာလဲအမြောက်တစ်ခုတက်ဆင်ပြီးမြို့လေကောင်ကိုချိန်ထားပါတယ်ဒီအမြောက်ကကြောင်မဲရဲ့အကြီးဆုံးလို့လည်းသိရတယ်လို့ကြောင်မဲမျိုးစစ်ကောင်စီတပ်နဲ့နှီးဆက်သူအမျိုးသားတအူက ARD တိုင်းကိုပြောပါတယ်လက်ရှိကြောင်မဲမျိုးစစ်ကောင်စီတပ်ရင်းတွေမှာစစ်ကောင်စီတပ်သားအချို့နဲ့စစ်တပ်အရာရှိငယ်တာရှိပြီးလာရှုပ်တပ်တွေဘက်ကိုအကူပို့ထားတယ်လို့ဒေသခံတွေစီကသိရပါတယ်ကြောင်မဲမျိုးမှာရဲစခန်းမှာစစ်ကောင်စီလက်အောက်ခံရဲတပ်ဖွဲ့ဝင်တွေနဲ့ရဲမိသားစုဝင်တွေဟာပြီးခဲ့တဲ့အော်တိုဘာလ31ရက်နေ့ကမြို့မရဲစခန်းကအချုပ်သားတွေကိုခေါ်ဆောင်ကစခန်းဆုံးခါထွက်ပြေးပြီးခမာရ9တက်မှလက်ရှိအချိန်ထိပုန်းခိုနေကြတယ်လို့ဒေသခံတွေကပြောပါရယ်စစ်ကောင်စီရဲ့ရှမ်းပြည်နယ်ခြေဆိုင်အရှိမြောက်တိုင်းစစ်ဌာနချုပ်ရမခအမတ်တစ်စစ်စင်ရေးကိုကဲမှုဌာနချုပ်လက်အောက်ရှိချင်းမြန်တပ်ရင်ခမာရ9တက်နဲ့ခမာရ9နှစ်တပ်ရင်းတွေအပါအဝင်တပ်ရင်းစစ်ရင်ရှိပြီးသူတို့မှာစက်ခွန်11 115 903 504 905 906နဲ့ခြေလင်တက်ရင်243လို့ရှိတယ်လို့သိရပါဗျ။ကိုကန့်တက်မတော် MNDAA တအောင်တက်မတော် DNA နေနဲ့ရခိုင်တက်မတော် AA ညီနောင်မဟာမိတ်သုံးဘွယ်ဟာ2029စစ်စင်ရေး17ရက်မြောက်နေ့အထိရှမ်းပြည်နယ်မြောက်ပိုင်းရှိစစ်ကောင်စီရဲ့တပ်စခန်းတရာကျော်ကိုသိမ်းပိတ်ထားနိုင်တယ်လို့သိရပါဗျ။